ပရမျာငမောင်းရဲ့မူလပိုင်ရှင်မိသားစုလေးရဲ့ခြေကွဲဖွယ်အဖြစ်ပြများနဲ့မိုးကုံမျိုးကဒေါ်နန်းကြည်တောင်ကြောင့်တစ်ချိန်ကချင်းတွင်းဒေသချင်းလူမျိုးငမောင်းဆိုတဲ့လူငယ်တူဟာမြမပြီကကုံနေလိုက်ရောင်ရင်မိုးကုတ်ဒေသကျက်ပြင်းမျိုးကိုရောက်လာတယ်။အဲ့ဒီတစ်ချိန်ကကျက်ပြင်းမျိုးရဲ့ကတဲ့မျိုးရဲ့မိုးကုတ်အရှိပိုင်းရဲ့လူသုံးမျိုးပေါင်းပြီးမိုးကုတ်ဒေသပရမျာကြောက်တွင်းနေလို့ခေါ်ကြပါတယ်။ဒီမျိုးလေးနာမည်တွင်လာပုံလေးကဘီယန်တော်မင်းတရားကြီးလက်ထက်မြန်မာတက္ကရာ922ခုနဲ့အဲ့ဒီချိန်မင်းတရားကြီးဟာကတဲ့စော်ဘွားကိုနှိမ့်နှင်းအောင်မြင်ပြီးဖန်စီယာမီရဲ့ကတဲ့တုံပန်းတွေကိုမိုးကုတ်ဒေသကိုပို့လိုက်တယ်။အဲ့ဒီကတဲ့လူမျိုးတွေစတင်နေထိုင်ခဲ့တဲ့နေရာကိုကတဲ့ရက်လို့ခေါ်ကြတယ်။ကတဲ့လူမျိုးတွေဟာလူဦးရေတိုးလာတော့တဖြည်းဖြည်းနဲ့ရက်ွက်တွေတိုးချဲ့လာကြတယ်။အဲ့ဒီတိုးချဲ့နေရာတွေမှာနေထိုင်ကြတဲ့ကတဲ့လူမျိုးတွေဟာသူတို့ရဲ့တလိထုံးစံရထမင်းဟင်းချက်ပြုတ်မစားခင်မှာတန်ရှင်းအောင်ဆိုပြီးရေရင်ချိုးရတယ်။မိုးကုတ်ဒေသကရေခဲတဲ့အဆင့်ထိအေးတဲ့ဒေသဆိုတော့ကတဲ့လူမျိုးတွေဟာရေချိုးပြီးရခါနွေးအောင်ဆိုပြီးဒေသခေါ်ကြက်တင်တယ်လို့မိဖို့နာမှာကတ်နေကြရတယ်။ဒါကြောင့်အဲ့ဒီဒေသကိုကြက်တင်ဒေသလို့ခေါ်ရကနေနောက်တော့ကြက်ပြင်းရဲလို့ဖြစ်လာပါတယ်။အဲ့ဒီလိုမိုးကုတ်မျိုးရဲလို့ဖြစ်လာမဲ့နေရာမှာလေမိုးချုပ်တာဆော့ပြီးမှောင်လွေတာမို့မိုးချုပ်ဒေသလို့ခေါ်ရကနေနောက်မှာမိုးကုတ်ဒေသဆိုပြီးဖြစ်လာပါတယ်။ကဲတမိုင်းလေးဆက်မယ်ချင်းတွေးဒေသကနေကုံရောင်းလာတဲ့ငမောက်ဆိုတဲ့လူငယ်လေးဟာအဲ့ဒီမှာပဲလှပြူပြူတယောက်နဲ့အိမ်အောင်ကြပြီးငမောက်ဟာနေရအနှံ့လှဲ့ပြီးကုံရောင်းတဲ့အလုပ်ကိုမလုပ်တော့ပဲအင်းကောင်းအရက်မှာခြံကျဲကြီးနဲ့စိုက်ပျိုးရေးလုပ်ငန်းကိုအခြေချလုပ်ကင်နေခဲ့ဒီလိုနဲ့တညမှာငမောက်ဟာအပေါ်ပါထဆွန်ရင်နေကင်းကအပင်ဆိုင်ရန်တူးဆွထားတဲ့မြေနေရာမှာလာရောင်ကြောင့်အယောင်တွေဖျားထွက်နေတဲ့နီနီရဲရဲကြောက်တုံးကြီးကိုတွေ့သွားပါလေရောဒါနဲ့ငမောက်လေဒီအောင်နေဖြာထွက်နေတဲ့ကြောင်းဒီလုံးကြီးဟာတံမိုးကြီးမှန်းရိမ့်မိပြီးနောက်တနေ့မှာသူ့ယောက်ဖဖြစ်သူမောင်ရွှေဆိုသူနဲ့တိုင်ပင်ကြတယ်။အကိုကြီးဒီကြောင်းဟာအင်မတန်မှတံမိုးကြီးတော့ဒီတိုင်းရောင်းရင်အနေရည်များတယ်။ဒါကြောင့်ကျွန်တော်ကုန်းတဲ့ဘဝကခင်မင်းရင်းနှီးခဲ့တဲ့တရုတ်ပြည်ကကုန်းတဲ့တူရှိတယ်။သူ့ကိုရောင်းခိုင်းရင်ဈေးကောင်းလဲရမယ်။ဘယ်သူမှလည်းတိတော့မှာမဟုတ်ဘူးဆိုပြီးကြောက်ကြီးကိုနှစ်ချမ်းခွဲကတချမ်းကိုတရုတ်ပြည်ဘက်ရောင်းပြီးတချမ်းကိုမြမဘရင်မင်းမြတ်ထံတချမ်းဆက်တန်းလိုက်တယ်။ဘရင်မင်းမြတ်လည်းကြောက်ကြီးကိုကြည့်ပြီးအင်မတန်သဘောကျကငမောက်လာဆက်တန်းတော့ကြောင့်ဗရမြငမောက်လို့အမည်ပေးပြီးငမောက်ကလည်းစုတော်လက်တော်များချီးမြှင့်ပေးသနာတော်မူလိုက်တယ်။ဒီလိုနဲ့ငမောက်တို့မိသားစုဟာသားသမီးတွေကိုရှင်ပြုအလှူပေးပြီးမိုးကုတ်ဒေသထုံးစံရာကြောက်အောင်ရင်ဖျားတဲကြလေးရှိသလိုငမောက်လည်းဖျားတဲအလှူပေးပါတော့တယ်။မကြပါဘူးတရုတ်ပြည်မှာနန်းတွေအရှုပ်ရှင်းဖြစ်ပြီးမင်းမင်းဆက်ပြတ်တော့စစ်ရှုံးတဲ့တရုတ်မျိုးနွယ်စုတစုဟာမြမပြည်ဘက်ကိုကူပြီးမြမဘရင်မင်းထံမှာခိုလုံခွင့်တောင်းပီးနေကြတယ်။အဲ့ဒီအထဲမှာမှငမောက်ရောင်းလိုက်တဲ့ကြောက်ကုံသေးကလည်းပါလာလေရော။ဒါနဲ့သူစီမှာရှိတဲ့ကြောက်တချမ်းကိုလည်းမြမဘရင်မင်းထံဆက်သားတဲ့အခါမှာတော့မြမဘရင်မင်းလည်းငမောက်ဆက်တဲ့ဗရက်များနဲ့ယခုဗရက်များကိုရှင်းကြည့်ရဲ့အခါတလုံးထဲကနေခွဲထားမှန်သိပြီးပရိသရိခေရအာနာရှင်စနစ်ဆိုကြီးတိုင်းပဲသူကိုအလုံးလိုက်မဆက်သားရကောင်းလားဆိုပြီးဒေါသအကြီးကျယ်ထွက်ကငမောင်းနဲ့သူအမျိုးနွယ်အလုံးကိုမီးလောင်တိုက်သွင်းကကွမျက်စီအမိန့်ချလိုက်တဲ့ရှင်ငမောင်းနဲ့ဆွေမျိုးတွေကိုကွမျက်ဖို့ခေါ်သွားခဲ့တဲ့နေရဟာရေးနဲ့ဝေးရရမှုရေးဝေးရဆိုပြီးယနေ့အချိန်ထိမိုးကုံမှာအဲ့ဒီရွာနဲ့ပဲခေါ်နေတုန်းပါပဲအဲ့ဒီရွာနဲ့မနီးမွေးမှလည်းငမောင်းတို့ဆွေမျိုးတွေကိုတတ်ဖို့အလောင်းစင်ဆောက်ခဲ့တဲ့နေရကိုအလောင်းစင်နေရလို့ခေါ်ဆိုရကနေနောက်မှာလောင်းစင်ရွာဆိုပြီးဖြစ်လာခဲ့ပါတော့တယ်။ငမောင်းနဲ့ဆွေမျိုးအလုံးကိုတတ်ခဲ့ပေမဲ့ထွက်ပြေးလို့မြောက်ခဲ့တဲ့သူတဦးတော့ရှိခဲ့ပါတယ်။သူကတော့ငမောင်းရဲ့အမတော်သူဒေါ်နန်းဆိုတဲ့အမျိုးသမီးတဦးဖြစ်ပါတယ်။သူထွက်ပြေးရင်းနဲ့ကျက်ပြင်းမျိုးနားမှာရှိတဲ့တောင်တန်းကြီးတစ်ခုပေါ်ရောက်သွားရှာတယ်။အဲ့ဒီတောင်တန်းပေါ်ကနေလှမ်းကြည့်လိုက်ရင်သူ့ရဲ့မောင်လေးငမောင်းနဲ့ဆွေမျိုးတွေကိုမီးရှို့တတ်ခဲ့တဲ့နေရကိုမြင်နေရတယ်။ဒေါ်နန်ဟာအဲ့ဒီနေရာကနေထွက်နေတဲ့မိခိုးတွေကိုကြည့်ပြီးရှင်ထဲမှာစုတက်လာကရှင်ခွင်းတာကြပြီးတေးသွားခဲ့ရှာပါလေရော။တေးကနီးအစွဲကြောင့်ဒေါ်နန်ဟာအဲ့ဒီတောင်ပေါ်မှာပဲအဆောင်ဖြစ်သွားတယ်လို့ဆိုကြတယ်။တောင်ပေါ်မှာလည်းယခုချိန်ထိမဲနန်းကြီးနတ်နန်းကြီးလို့တီးကြားနေရနဲ့စောက်ပေးထားတာတွေ့ရပါတယ်။အဲ့ဒီတောင်ကိုလည်းဒေါ်နန်ကြီးတောင်လို့ခေါ်ရကနေနောက်တော့ဒေါ်နန်ကြီးတောင်ရဲ့လို့ဖြစ်လာခဲ့ပါတယ်။ဒေါ်နန်ဟာတံမိုးကြီးရဲ့ကြောက်ရွံ့ကြောင်သူ့မောင်ငမောင်းနဲ့ဆွေမျိုးတွေတေးကြရရှာတာကိုစိတ်နာပြီးသူ့နန်းနန်းရှိတဲ့တောင်ကျောမှာကြောက်လုံးဝမထွက်ပါစေနဲ့လို့တိမ်စာတိုက်ခဲ့ပါတဲ့။ထူးခြားတိုက်ဆိုင်စွာပဲမိုးကုန်းနဲ့တောင်နန်းတွေနေရာတိုင်းမှာကြောက်ထွက်ပေမဲ့ဒေါ်နန်ကြီးတောင်ပေါ်မှာတော့ကြောက်လုံးဝမထွက်တော့ပါဘူးလေ။
Di tamai liha, donan di tamai nama kabe, nyamau tamai ya suwene ka, peramnya ngamau jauh ye tamai ya suwene, sesani ye peramnya amyika tamai ya suwene lewe pshepari. Okay wa, video liho song di tishubi ya, jizu temari. Aku tensa bigger aliho jaini tada suwe, share kalung li nebe kunyi bilo ya warese. Jemaru ye tudasam ya, Facebook ini ko jizu piwe, follow kalung neke bijawa uno.